သောဒီမိုကရေစီအဖွဲ့ချုပ်ပညာရေးကွန်ရက်၃နှစ်ပြည့်အခမ်းအနားနဲ့ရန်ကုန်ငွေကိတာဖြော်ပြပွဲကိုရန်ကုန်မြို့မင်းသမားလမ်းမှာရှိတဲ့ MCC ခန်းမမှာဒီကနေ့ဧပြီလ၄ရက်နေ့ကနေ၅ရက်နေ့အထိ၂ရက်တာကျင်းပနေပါတယ်။ဒီနေ့ပွန်ပွဲအခမ်းအနားမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်တက်ရောက်ဖွင့်လှစ်မင်ကွန်းပြောကြားခဲ့ပြီးအလူရှင်တွေ၊အမှုပညာရှင်တွေနဲ့အခမဲ့ပညာဒါနကျောင်းတွေကဆရာဆရာမတွေကိုလည်းဂွန်ပြုလွာပေးအပ်ခဲ့ပါတယ်။ပညာရေးကွန်ရက်၃နှစ်ပြည့်ပွဲကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်နာယကဦးတင်ဦးနိုင်ငံတော်သမ္မတရုံးပြည်အောင်စုဝင်ကြီးဦးအောင်မင်း88မျိုးဆက်ငင်းကြဲရေးနဲ့ပွင့်လင်းလူအဖွဲ့စည်းခေါင်းဆောင်ကိုကိုကြီးနဲ့ကိုပြုံးချိုတို့တက်ရောက်ခဲ့ပါတယ်။စကိုင်းတိုင်းမုံရွက်ခရိုင်6ဦးမြို့မှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပုံမှန်436အပါအဝင်59ဂါကြီးနဲ့စာလုံးကိုပြင်ဆင်ပေးရတဲ့အတွက်ချောင်းဒေသခံ100ကျော်စီတက်လက်လယ်ဆန္ဒပြခဲ့ကြပါတယ်။စနပ်ပြပွဲကိုချောင်းဦးမြို့လွတ်လပ်ကြောက်တန်ရှိမှာစတင်ခဲ့ပြီးချောင်းမြို့နယ်ရဲတပ်ဖွဲ့ကခုမချက်မရဘဲစနပ်ထုတ်ဖော်ခဲ့တဲ့အတွက်လာရောက်တားမြစ်မှုတွေရှိခဲ့ပေမဲ့စနပ်ထုတ်ဖော်သူတွေဟာစီစဉ်တိုင်းဆက်လက်စနပ်ပြခဲ့တယ်လို့သိရပါတယ်။ရခိုင်ပါတီနှစ်ခုပေါင်းစည်းထားတဲ့ရခိုင်မျိုးသားပါတီအရကန် National Party ရဲ့ဘိုးဌာနချုပ်ယုံကိုစစ်တွေမြို့မှာဒီကနေ့မနေ့ပိုင်းကဖွင့်လှစ်လိုက်ပါတယ်။ရခိုင်မျိုးသားပါတီ ANP အနေနဲ့ပြည်တွင်းပြည်ပမှာရှိတဲ့ရခိုင်လူမျိုးတွေရဲ့တောင်းဆိုမှုအရရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီ RNDP နဲ့ရခိုင်ဒီမိုကရေစီအဖွဲ့ချုပ် ALD ပါတီတို့ကိုပေါင်းဆက်ဖွဲ့စည်းထားတာဖြစ်ပါတယ်။ရခိုင်မျိုးသားပါတီ ANP ရဲ့ဘိုးဌာနချုပ်ရုံးခန်းတွေကိုစစ်တွေနဲ့ရန်ကုန်တစ်ခုစလုံးမှာဖွင့်လှစ်ထားရှိသွားမှာဖြစ်တယ်လို့သိရပါတယ်။လူအချင်းချင်းအကြာမုန်းပွားစေမဲ့စကားတွေမပြောဆိုကြဘူးတိုက်တွန်းတဲ့လှုပ်ရှားမှုတစ်ခုကိုရန်ကုန်မြို့မှာဒီကနေ့ပြုလုပ်ခဲ့ပါတယ်။ပန်းစကားဆိုတဲ့ခေါင်းစဉ်နဲ့ပြုလုပ်တဲ့ဒီလှုပ်ရှားမှုကိုဘလော့ဂါကိုနေဖုံးလက်နဲ့အဖွဲ့ကဥဆောင်ပြုလုပ်တာပါ။လူသားအချင်းချင်းအမုန်းမပွားဖို့မားတို့နှုတ်ကိုစောင့်သိဆို့ဆိုပြီးအမုန်းမပွားရေးစာတမ်းတွေလက်ကမ်းစာဆောင်တွေကိုကမာရွတ်မြို့နယ်လှည့်လန်းလန်းစုံသမိုင်းလန်းစုံစတဲ့လူစီကားရာနေရာတွေလက်စကားတွေပေါ်မှာဝေငှခဲ့ကြတာပါ။